တာတော့ဓာတ်ပဲပြီးတော့တတ်တဲ့ဟိုမှာဇာတ်တတ်တော်မှနောက်ဆုံးတရားတာတော့အပေကြရမယ်လို့ရင်ပြစ်စေကဗုဒ္ဓမပြူလားပြစ်မလားဘာများဆုံးရှုံးစရာရှိတုံးတရားနာလို့မရှိဘူးတော့ကောင်းပြီဗုဒ္ဓဘာသာပြည့်အောင်ဆုံးရှုံးအဲအဲ့တော့ဆိုလိုတာစားလက်တစ်စုံထဲမိတယ်ရေးကနဲတယ်ဆိုရေးအများကြီးနဲ့ရောလိုက်တာဟုတ်ပြီတော့တရားတွေမှာကုသိုလ်တွေကလည်းလည်းဖြစ်နေတယ်ပေါ့ခေါင်းကြီးကိုလူလို့ကြည့်ရမပြောဘူးအဲ့ပုံပုံကြီးအဲ့လိုတကယ်ကြီးရေလုံငန်းရှင်တွေတော့ကိုယ့်ကိုလူသိရင်လို့ပြောရင်မဟုတ်ပါဘယ်ခေါင်းကြီးလိုမှလူသိရင်လို့ကိုယ်မိုးကိုရေးတောင်လူသိရင်လို့ပြောရင်လည်းမဟုတ်ပါပြောတာကဒီလိုအဲ့လိုအကုသိုလ်တွေနဲ့ကိုကစီးပွားရှာထားတယ်ရှာတဲ့တယ်ရောရှာရအောင်ရှာနော်ရှာလို့ရလာတဲ့ခါကျတော့ဘာလို့ကိုတော့ကံမကောင်းညံမကောင်းနဲ့အရက်ထဲမှာမြို့ထဲမှာကြောင်းမထားနိုင်တဲ့ကလေးတွေမရှူလားရှိတာသေမထိုးနိုင်တဲ့မိဘဘိုးဘွားတွေမရှူလားရှိတာသေထိုးပေးကျမကြီးကဝတ်စားရပေးဦးသိလို့လည်းဝေးဒီရရောပြင်မလာလာတဲ့ခါကျတော့နမ်းမင်းပါလက်ကူစားရစီနဲ့တတိယနေရာတွေရောက်ခုံပေါက်လို့ပြောနေတာရှင်တော်လေးဝေးနေတယ်ကိုမြတ်ပေါ့တပတ်ကြီးอ่ะရှင်တော်လေးဝေးနေတာအဲ့ဒါလေးကကာလဆိုရွာလေးပါအဲ့တို့ချမ်းဆိုရွာလေးပါတရားနေဘာလို့နေတာလဲဘာလို့ဆိုအဖိုးကြီးနဲ့တတိယတွေဒီနားလေးမှာသူတို့ရှင်တော်လေးပတ်သက်နေလာပြီနဲ့ဟာဟုတ်လားကြည့်ပြီးတော့ကိုကြည့်နေရုပ်ရောင်ဆိုင်ရယ်ကရက်ထားလို့မတော်တဲ့ဘွားကဒီ view ကိုကြည့်ဦးမယ်နော်အရင်တော့ပေါ်ပါလေးလိုက်ကြည့်တာတုတ်တုတ်ရောလာဘွားတော့ခုကျတော့သူမျိုးကိုပေးနေတယ်လို့ထိုင်ပြီးတော့ကြည့်နေချင်တာစိတ်ကလေးလိုက်ကြည့်ပြီးဩသူ့နှလုံးသားလေးလှလိုက်တာသူသိမ့်ပိုက်ပြီးတော့သုံးရမယ်ပစ္စည်းတွေတပတ်သားချမ်းတော်ဆွန်ရဲတဲ့လူကလားနှလုံးသားကိုလှမ်းပြီးခံစားတယ်ဒါလေးရတိတော့ပုံမိမဆိုလေပြေးမယ်ပြေးမယ်နော်မတုနဲ့နော်အတင်းလေးဆွဲထုတ်ဟာပတ်စပ်တွေဆိုအကြီးကြီးရတဲ့ညာကဟိုဘလို့က9000နဲ့1000နဲ့မမြင်ဘူးကျို့လေတကယ်မမြင်ဘူးပါဘူးကျို့လို့အဲ့ဒါပြောပြနော်9000နဲ့1000နဲ့ဆွဲလို့ပြီးတော့ပြာပြောကလေးလေးဆိုလာတော့ခြေတော်လဲထောင်ခြေတော်မရောပြတဲ့တော့ပြောစားရပြီ3000ဟာ3000တယောက်3000ကလေးလေး3000ပတ်သက်ရှိတယ်လာခဲ့ယူပတ်သက်ရှိတယ်ယူဒါပေမဲ့ပတ်သက်မရှိတဲ့လူတော့ရှေ့အောင်စားပေးပါ350တော့ပါလိုက်အဲ့ဒီအဲ့ဒါအပြောင်ပဲမေးကြည့်တယ်ဘယ်တော့တော့ပါလာတယ်350ပါတယ်အကုန်ပြီးတယ်ခြေတော်လုံး400တော့ပါအကုန်ပြီးတယ်အမေကြီးစီးတော့ဟုတ်ဆို5000ပြီးတယ်ချိန်ယူလိုက်တာတပြားမှမရရကိုကိုလှဲ့ကြည့်ကြည့်မကြည့်ကြည့်ခေါင်းကြီးကလူရင်တော့ဝဲကြည့်နေရတာလို့ပဲထင်တယ်သူများရသွားရှင်နဲ့တယ်အဲ့လိုပြောတာနော်အဲ့တော့ဆိုလိုတာအဲ့တော့အများစုဟာဒီရက်ဒီသားမှာဒီလိုရှိတဲ့ခါကျတော့ဦးဇင်းပြောပြတာအဲ့လိုသိကန်းတဲ့နှလုံးသားစိတ်ထားရည်ရည်ညားအောင်ထည့်တယ်ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒီလုပ်ငန်းတွေလုပ်တဲ့ခါကျတော့စားကြီးစုပ်စားလက်တစုပ်ကြီးနဲ့မတူလားတူလားကိုယ်တော်ရရနဲ့နေရင်ဒီခွေထဲကရေလောက်ကြီးရင်ဒီခွေထဲထဲစားရည်ထဲလဲလို့ငံသွားဘူးလားငံသွားလားဟောငံလို့ခါပါအခုတွေပြပါပြီတရားရင်လို့မရတော့ဘူးခွေကြီးကလည်းတရပြတာလေးမလို့ကောင်းနေကြအောင်စလိုက်ပါကြီးဘာဘာကြီးတို့ဘလို့ခါကြီးတွေအဲ့လိုခါကြီးထောင်ပြီးတော့စလိုက်ကြီးကြီးခွေကြီးပြနေတာငါတို့ကတော့မကောင်းမဟုတ်ကွာငါတို့ဘွားတော့ဒီလိုသိငယ်တဲ့လူများမရှူလားရှိလားအချို့ကြောင့်လည်းဟောပါလုံးနေနေကောင်းဘဒူးဒီလိုပဲဥပဝသူနေတာပေါ့နော်ဘလို့မှမနေနဲ့ဦးဇင်းပြောတာဦးဇင်းပြောတာနားထောင်သေချာလေးပြန်ပြောပြပါဒီလိုတုတ်တန်နေဖျားခေါ်တာဒီအများကြီးရှိပါတယ်အဲ့တော့လူစိတ်ရှားကောင်မဟုတ်ဘူးလူစိတ်သေးအောင်ကြည့်လိုက်ဟောနေတယ်တရားတွေကဟိုင်းသူ့နေရာနဲ့သူရှားကောင်ဟောကြတယ်တပုံကြီးဟာမြင်ကြတယ်အဲ့တော့စားလက်ဆုပ်ထဲလိုက်ရင်ဒီပေါ်သေးတဲ့ဆိုမငံဘူးလားငံမလားငံတယ်ဆိုပြီးတော့စိတ်တိုင်းပြည့်ရမလားရေအများကြီးနဲ့ရောရပါလားအေးအဲ့လိုပုံပုံလေးလာဘလူပါတဲ့ဘုန်းကြီးရှိကိုဘုန်းကြီးတို့ကြောင်းလည်းဘလူပါတဲ့တော့ဒီမှာမလူနေအောင်အဲ့လိုယူတဲ့ရတယ်ကလမ်းလေးမကောင်းဘူးခင်းပါအဲ့ဒါတခြားလားရေတွေအများကြီးရောတာလားကျောင်းပထားတဲ့ကလေးကိုကျောင်းထားပေးပါရင်ကျင်းမှုတင်သားတွေပါစာအုပ်လေးတောင်းဝယ်ယူပေးလိုက်ပါနော်ကျောင်းကိုသွားကျောင်းတယ်ဆရာမကြီးဒီမှာသင်ရဲ့ကလေးကိုသင်ပေးပါကျွန်တော်အဲ့ကလေးတွေကျောင်းဝယ်ဆုံးခဲရန်ဘောပင်တတိစာတောင်းယူရမယ်သွားဟေ့လူတိတိပတိတိရေသက်မချတဲ့အာရေထက်ရောနေတာသိတာလေးလားငံမန်းသိတာလေးလားဟုတ်ကဲ့ကံကြီးတော့သွားလို့တပိတ်သာရောအပေါက်ကြီးငံမန်းသိတာလေးလားငံနဲ့ဆက်ကလေးတော့မပါဘူးလားပါလားအဲ့ဒါမှတ်ထားအဲ့ဒါမှတ်ထားမြတ်စွာဘုရားအဲ့လိုဟောတယ်နော်ဒါကြောင့်မို့လို့အဲ့ဒါကိုမှတ်ထားပါအဲ့လိုတွေလုပ်ပြီးတော့မှတရားနာအဲ့ဒါလောဒုပမသုတ်တန်မိမိတို့ကအာဟုလိုတွေမရှူလားရှိလားရှိရင်ရေနဲ့တူတဲ့ကုသိုလ်များအောင်ရောကုသိုလ်တွေအများကြီးလုပ်ဘိတ်ကံစွန့်ခြင်းနားရမလားအဖိုးရောက်သွားပြီဥပုသ်သီလမယူနိုင်ဘူးပြမယူနဲ့လုံးနေနဲ့ရှုံးလို့နော်ငါးပါးသီလလည်းမထိနိုင်ဘူးဒီပြောကငါးပါးနဲ့ဟိုမထိနိုင်ကွာကျန်တဲ့လေးပါးလုံးထိဟိုရည်တဲ့ဆိုရည်ဆိုတော့ရှင်ပြရက်ကလေးကလည်းကြည့်ရသေးတယ်ဗျအေးတော့ဒါကြီးတော့မတော်နဲ့ဒီတိုင်းကဲဟိုရည်တဲ့ကြောက်ကြသွားမယ်လေအေးပါတာလေးတော့တော့ငါလည်းဖမ်းသီလတော်မကျိုးဘူးလားအေးမင်းသူများမရတော့မကျိုးလို့နဲ့အဲ့ဒါတော့အသက်နဲ့ခတ်သူထိအေးအဲ့ဒါပြောတာမင်းသူများဥစ္စာတော့မခိုးနဲ့
ွားကိုရိုးသားပိုက်ချသူများပိုက်ချတာကိုသွားမဖြုတ်နဲ့အဲ့လိုပြောတာပေါ့ဟုတ်တယ်မလားအေးအဲ့လိုရှာလို့ရလားလို့အာဟုတောကသားတော်ကြီးပြင်းနေရေွက်လေးထဲတာနဲ့သိငံနေလို့တင်လို့ရှိရင်ရေများများရောဟုတ်တယ်မလားရေများရောရှာလားဆင်းရဲလူတွေမိကခိုင်းတာအေးလမ်းနေခင်းတရားတွေတော့ကျောင်းသားတွေကျောင်းမသားတွေပေးကလေးစေလို့ကြမြင်ပတ်ံပေးလူကြီးမိဘတွေကိုထောက်ပံ့အဲ့ဆိုလို့ရှိရင်ကုသိုလ်တွေအများကြီးမတို့ဘူးလားတို့လားဘူးလဲပတ်သက်ရရမယ်ပါလာလဲထောက်ပံ့နိုင်တယ်အများသတ္တဝါလည်းချမ်းသာတယ်ကုသိုလ်အများတော့တော့ရေများတော့ရေနိုင်သွားတာပေါ့ကွာပြီးတော့မှသစ္စာတရားသာဘွားဆိုပဲလေးပါလို့ပွဲရပြက်ကြရောဘလောက်တန်ဖို့ရှိတာတော့တာလာတာတဲ့မဟုတ်တတ်တော့မလုံတတ်လို့ပါထိုင်ပြီးလက်ပါမချရပါနဲ့နားရမယ်နော်အေးအဲ့ဒါသူများလည်းပြောပြအောင်စားခတ်တဲ့ဥမာလေးခဲလာခဲလာဒီသူများကအပြစ်လေးကြီးသွားသွားပြောနေယောဂီတို့ကမယောဂီတို့ကသိတဲ့ပြောချင်တာနော်မေကွာတရားလုံးနဲ့ဒီသူတို့ကြီးသားဘာမှလောကမှာမသိဘူးမလဲခရီးခိုင်သေးတယ်လောမင်းနဲ့တော့တနိုင်ငံလုံးအဲ့လိုယောဂီတွေကြီးပဲအများစုအများစုသိတဲ့လူတော့မပါဘူးပေါ့နော်အများစုအများစုအတိုင်းနေကြီးပဲမလီတရားမှမသိခရီးမှမသိဟိုကြတော့သစ္စာပြီးနေတယ်လို့လို့ဒုက္ခသစ္စာမဟုတ်တဲ့ခန္ဓာကြီးဒီကြိုက်ကြီးလုံးနေတယ်အားလုံးမဲ့ခန္ဓာလည်းမမြင်အဲ့ဒါကိုကိုဟုတ်တယ်ထင်နော်ကိုကိုဘဝင်မြင့်တဲ့ယောဂတဲ့သူများကြတော့နှိမ်နဲ့အာဟုတုဖြစ်အေးတော့ပြောရတယ်သူများရှာဝေတာလူသားတွေကိုဒင်းရင်ချက်ရစာတဲကောဘာတော့တယ်လဲလောလူမမတုတ်တံလောနာဥပမာစာကိုဥပမာပေးပြီးဟောတယ်တရားဟုတ်ပြီနော်စိတ်အားငယ်စရာစိတ်ပြတ်စရာအာဟုတုပြူတဲ့လူကြီးပဲဟုတ်တယ်မလားအဲ့တော့အဲအာဟုတုများလို့ရှိရင်အဲ့တော့ကုသိုလ်ဒီတော့ရေနဲ့ဝေမပြောက်လားဝေပြောက်လားအဲ့ဒါပဲမှတ်သားနားရမယ်နော်အေးအဲ့တော့သွားရစို့သွားရစို့နော်ဟိုးရေတော့တောင်လိဒီမှာတောင်လိဒီမှာဗရာဆိုင်ဆိုတဲ့အမျိုးသမီးတယောက်ရှိတယ်အဲ့တော့ဗရာဆိုင်ဆိုတဲ့အမျိုးသမီးတယောက်ကသူ့ရဲ့အဖေရဲ့အကိုရဲ့အမေရဲ့မိသားစုမောင်နှမ၄ယောက်နေတာပေါ့။တော့ညီမငယ်လေးအကိုကြီးရဲ့အဲ့လိုလေးနေတာ။ဒါကလည်းသူကတည်းကပတ်စံရှိတယ်။ပတ်စံရှိတဲ့ခါကျတော့အိမ်မှာလူငါးလေးနဲ့ပေါ့။တော့သူတော်သားလို့လည်းဆိုအိမ်မှာလူငါးလေးငါးပြီးတော့လည်းကျွေးနေတယ်လုံးလုံးတယ်။အဲ့လိုလုံးတဲ့ခါကျတော့အိမ်မှာလူငါးလုံးတဲ့ကုဒါသားလေးကိုမက္ခရာလေးကကြိုက်။အဲကြိုက်တဲ့ခါကျတော့ဖေမေကသဘောမတူဘူးလူငါးနဲ့ဆိုတော့လူငါးကသမီးရဲ့ဒီလူငါးတော့မယူပါနဲ့။အခြားကိုနဲ့ဒန်းမီလိုယူစမ်းပါ။ဟင်းအမေသမီးကဒီလူငါးပဲကြိုက်တယ်မရဘူး။ပြောလို့ဆိုလို့မရဘူးပေါ့။ပြောလို့ဆိုရင်မေကလည်းဟဲ့မေးနင်းသမီးတို့တော့အလစ်မှလိုက်ပြီးသွားအောင်မယ်ရှိတာထိန်းတာနောက်တစ်လနေနှစ်လနေတို့ဘူးနဲ့ပေးစားမယ်ဘောအစတရားချင်းဖြစ်ကြတာပေါ့လောကထုံတန်းဆယ်တာအဲ့လိုဒီတစ်ခါကျတော့နောက်ဆုံးကဘာပြောင်းကိုရသားကျမတို့ဘူးနဲ့ပေးစားတော့မလို့တော်ကျမတို့မဖိုးလားဟာကြီးပေမေကငါ့ကိုတတ်လိုက်မယ်ငါနေအိမ်မှာနေရတဲ့သူကခဲဟာရှိတာချက်တော့ငါတော့ပဲကွဲရောက်လဲပဲတတ်နိုင်မလို့ဟိုကပြောတော့မရဘူးဟာချင်းချင်းလဲကျမမကွဲနိုင်ဘူးကျမကိုယ်ကလိုက်မယ်ကဲဘာမှမဖြစ်နဲ့ညလာပေါ်လဲလိုက်မယ်တော်မိမအတင်းပြောတဲ့ခါကျတော့သူကလည်းကိုရသားလည်းမနေဘူးပေါ့ဗျာဒါနဲ့ကိုရလိုက်ပြေတော့ကိုရလိုက်ပြေလေရောကိုရလိုက်ပြေလေတော့တော်ရလေးတွေကမသွားပြီဒီလိုပဲနေစားလေးလှုပ်စားမစင်းရတာဘောအိမ်မနေတော့ရွှေမွေးမီမလောင်းလက်မွေးမီမလောင်းစားပြီးတော့စူစူငေါ့ငေါ့နဲ့စားနေတဲ့ကောင်မနော်အဲ့ဒါဒီထဲလည်းဒါမျိုးတွေပါမှာပါနော်မိဘကိုစိုးနွဲ့ခင်နာပြောနှုတ်ကန်းတစူစူနှုတ်ပြီးတစူစူရှတော့စားလူကျင်လာမရရင်ဒါမျိုးတွေပါလိမ့်မယ်မတ်ပရာတွေမတ်ပရာတွေနော်အများကြီးပဲမေးလို့ရှိစောက်နေတဲ့ဟာတွေဟိုမှာနေနေရတော့ကွေးလို့အဲ့ပါကြည့်ဟောအဲ့ဒါနော်သတိထားအဲ့လိုကောင်မလို့နေလို့သားဆိုးနဲ့တွေ့တတ်တယ်။အပြောင်းပြောတာကြာသူကတော့တရားဟောအဲ့လိုကြီးပဲပေါ်တတ်တယ်။ဒါဘာရင်ညာတွေဖွင့်လွဲ့မနေဘူး။လိမ္မာအောင်သုံးပါတာလေအမားမတွေ့အောင်သုံးပါတာလေ။စကားတွေအဲ့ဒါတီတီတာတာပရိပလာတွေလုံးမနိုင်ဘူး။နော်အဲ့ဒါပြောပြတာ။အဲ့တော့ဘာလဲသွားရောလိုက်ပြီးပါလေရော။အဲ့လိုက်ပြီးတဲ့ခါကျတော့ဟိုကောင်လည်းဘာလို့ကောင်လူငါဟုဟိုရောတော့နေစားလို့ယူရတာပေါ့။မိမရဲ့ငါလို့ယူရမယ်ကွာ။အဝတ်စားလည်းဆရာမရှိ။သမေရပေါ့အိမ်ရဖို့ဘာရတော့အဲ့ကနေဖိုက်ကလေးကကြီးလားဖိုက်ကလေးကကြီးလာတဲ့ခါကျတော့မိမရဲ့သာသာလေးပါကွာနော်မင်းယူရနေပါမင်းဘာမှမလုပ်ပါနဲ့သမေဦးတော်ငါတယ်ပါမယ်ကွာငါနေစားလို့ပါမယ်ကွာမလုပ်ပါနဲ့တော့တော့ကျုပ်လို့နိုင်တာပေါ့နော်မိဘတွေကမောထင်းနေတဲ့ကိုကအိမ်မှာလျှက်စစ်အိုးနဲ့လင်းတော့လိုက်တော့ပါမှာမိတွေအိုးနဲ့ထင်းမိတဲ့သူကတော့မျက်လုံးတွေမောမျက်ခန်းတွေစက်ဦးမြိတ်တွေကြအမေတွေအောင်းမေးမရဘူးဘိုက်ကကြီးနေပြီ
ပြန်လဲအဘွားသတ်မှာခန္ဓာမှာလာပါသေးပေါ့အေးအဲ့လိုမျိုးအဲ့ကလေးရောက်ဖြစ်တဲ့ခါကျတော့သူမြေကြီးကြခိုင်ပါလေကြီးအဲ့တော့စားကျင်တာလေးကလည်းမစားရမှတည်စားလို့တဲ့ဟာလေးတွေငပိရေငပိတော့ငပိတော့ငပိဖို့ဒီလိုပေါ့ဓာကြီးစားရတာပေါ့ဟုတ်တယ်လားဘယ်လိုလေးပါလေးမစားဘူးပေါ့တော့ငါတလောက်လေးပါလေးမစားဘူးခင်ဗျားတို့အရမ်းမပြောနဲ့ချွတ်တို့အရမ်းမစားတော့ဘူးငါတလောက်သေးကြီးတို့အိတ်ဖို့ဖြစ်တဲ့ခါကျတော့မစားဘူးငါတလောက်မြင်အောင်မြင်အောင်ခွဲနေရတယ်နှစ်ဖက်လားမြင်တယ်စားလို့ရတော့ရိုးနေတယ်ပတ်တိုင်မှုဘွားသွားနေတယ်တော့ဘွားနေတယ်တွင်သားမလို့စားတာနော်အဲ့တော့ငါတော့ကလေးပါလေးတစ်ခါစားရင်ဒါမဲ့မလေးအဖေမင်းတို့ကသူမစားဘူးလားစားရလားအေးနေနေလည်းနေရောစားကြတာလေးတော့မစားတော့ဘူးနော်အဲ့တော့သမင်းဝလေးတဲခင်းဝလေးတဲမို့တလုံးတဲလင်းနဲ့မရတဲ့ပြင်းတဲ့လေးစားဒီလိုနဲ့ပဲဘုံလေးဒီခါလေးမဒါလေးနဲ့ပြေးသွားလိုက်လင်းနဲ့တွေ့တော့လင်းမြင်တာလေးနဲ့ကြော်လိုက်တယ်တော့ကလေးကဝေးကနေဘိုက်ကနားလာကလေးကဘယ်လိုလဲခိုင်ကနားလာတော့အမေအောင်မေအမေအောင်မေကိုရာသရေကျုပ်အိမ်ရပြီးတော့ဝေးရင်လည်းတော့ဒီမှာကျောက်ဆင်းရဲနေတော့အရက်လက်တွေခေါ်ဖို့ကျောက်လည်းပတ်သက်ကမရှိဘာနဲ့မရှိနေတော့ကျွတ်တို့တော့ဒုက္ခရောက်တော့မှာပဲကိုရာသကျုပ်ကခိုင်ကလည်းအောင်လာပြီတော့ကုလားလောက်ရှိနေပြီနော်အမွေရောမနေသူတဲ့တော့နားလို့ပြောတာပေါ့မိမလည်းဟိုကမိမပြောခဲ့ရောက်ကြမိမရဲ့မတော်ရင်မှလည်းကွာအလူလူမမင်းမင်းပြီးပါတယ်ငါ့ကိုကြိုက်တာမဟုတ်ဘူးအခုဆိုဓာချင်းချင်းတော့လောက်ပြီဆိုကြမင်းကိုကြီးကငါဓာနဲ့ကိုဘလို့လုံးလုံးကွာမင်းကသွားရင်တော့ဟုတ်တယ်ဒီငါ့ကိုတတ်မှာပေါ့ဟာမလုပ်ပါနဲ့ကွာခဏတားလိုက်တရက်နဲ့တော့နောက်ရက်ကျဖိုက်ကတော့ယောက်ျားရင်မလုပ်ပါတော့နဲ့ကျုပ်အိမ်ထဲပြန်ပြရသေးတော့တော့လက်တက်ခေါ်မယ်ဆိုရင်အကျွေးခေါ်လို့ကွာကောင်းမှမလို့ရင်ကျုပ်ဒုက္ခတော့ပတ်သက်မရှိတဲ့ယောက်ကပတ်သက်မရှိတဲ့ဒုက္ခကျုပ်ကလုံးလုံးတော့မတော်တဆဒုက္ခဖြစ်သွားရင်ခလေးရောကျုပ်ကဒုက္ခဖြစ်သွားတယ်လေတော်တော်ဘာပဲဖြစ်ပါကျုပ်ကောင်းမှမမလာပါအိမ်ထဲပြန်ကြပါစို့ဘာပဲဖြစ်ပေါ်လေမိမရှိတော့လေမိမစိတ်ချင်းမကောင်းလိုက်သွားပေါ့လိုက်သွားတော့အဲ့ကိုကိုလိုက်သွားအဲလမ်းရောက်တဲ့ခါကျလမ်းလမ်းမာတယ်ပဲဘာဖြစ်လဲဆိုတော့เออลำแม่มวยลำแม่มวยเหรอยอมจะช่อတော့မိမရဲ့ခလေးလည်းမွေးပြီးပါပြီကွာမင်းပြန်ပြေပါနဲ့လာပါကွာသူအိမ်ထဲကြပါစို့တော့ခလေးကလည်းချော်ရော်ယူနေမွေးလိုက်တော့သူကလည်းယောက်ျားကိုရှိတဲ့တင်းနဲ့ပြန်လိုက်သွားပေါ့အဲနောက်တနေ့နေ့ဒီခလေးကလည်းကြီးလာနှစ်နှစ်လောက်နေတော့နောက်တစ်ကောင်မွေးနောက်တစ်ကောင်မမွေးဘူးပိုက်ကြီးမမွေးတင်နေဟုတ်ပါခဏနေဟုတ်ဟောငါလည်းတင်းကြီးမွေးခိုင်းလို့အဖိုက်ကကြီးလာပြန်ရောနော်တော့စဉ်းစားကြည့်ပေါ့ဗျာတဏီလေးမူနော်ထင်ရန်လေးအစုပ်လေးကနှစ်ပတ်ဆက်ကမရှိဘူးလေစရရလေးကတောက်ထားတဲ့အိမ်လေးခလေးကခလေးသေးရောက်တဲ့တပိုက်တာဖြစ်လာတဲ့အစ်စ်ကမပြေနိုင်သေးဘူးအိမ်အိမ်အိမ်ပေါ်မောကြီးတော့ကျဲနေလားမြင်ကျဲကြီးတော့ဟိုလားနေချိုးမှရောက်ဒီမှာနေမှာချိုးမှရောက်လို့ကိုွှေ့နေဒီွှေ့နေအဲ့တော့စောင်းတဲ့လေတို့လို့ရှားတဲ့ခါကျတော့စောင်းပဲလေးချိုးတော့ခင်ရလေတို့အေးကအေးတဲ့ဟုတ်တယ်မလားဘိုက်ကကြီးအဲ့လိုဖြစ်တဲ့ခါမှာဒုက္ခကြီးအများကြီးရောက်တာပေါ့အလုံးနဲ့ဘာဖြစ်လဲဆိုတော့ကိုသားသားရဲ့လာပါတော့အခုတခါတော့တော်တော်ပြင်းမလွယ်ဘူးတော့အမိရှိတန်းအောင်ပါအိမ်မက်ပြန်မယ်တော့ကလေးလေးနှစ်ယောက်ရောက်ပြီးတော့မြည်လေးနဲ့နာမြင်လို့ရှိရင်တော့ပြဿနာမချလို့ပါဘူးဒါပါချုပ်ကလည်းမရှိတော့လာပါတော့ပြန်အောင်ပါကွာအေးအဲ့ခါကျမှကန်ဆိုးရင်ဘာဖြစ်တော့မိုးကမိုးမောင်ကြီးကြာပြီအဲ့တော်လေးရောက်လိုက်မှမိုးရွာခိုင်ကလည်းသာအဲ့မှာမိုးမောင်ကြာကလေးလေးမွေးပြီးရှမ်းတာပေါ့ရှမ်းတဲ့ခါကျတော့ထင်းလေးပါလေးတောင်းတာပေါ့ယောက်ျားရင်ရှမ်းလုံးလုံးတော့ထင်းလေးပါလေးသွားရှာတော့မှမိုးကလည်းရွာရွာတဲ့ဒီကလုံးဆိုးနေတာတော့ပေါ်ပါကျုပ်မိလေးလုံးနေတယ်တော့တို့ငယ်တော့မွေးတော့မိနေချင်းလေးမတင်ရဘူးလားတင်ရလားတင်ရတယ်ဆရာမြတ်သိဟုတ်တယ်နော်အေးအဲ့တော့ဒီမိနေချင်းလေးတင်ရမိနေချင်းလေးတင်ရတော့မိလေးလုံးနေတယ်တော့ပေါ်ပါချင်းလေးပါလေးရှာယူပါလို့ယောက်ျားလည်းမနေသာဘူးတော့တင်းသွားရှာအတင်းသွားရှာတဲ့အခါကျတော့တင်းသွားရှာကဘာဖြစ်လို့လဲဟာညဆိုတော့ခမောက်ကျုပ်တို့ခင်တို့တံမီးမပါဘူးလေအေးတံမီးပါတော့အဲ့တော့ထင်းလုံးနဲ့အောက်ဘက်ကိုလိုက်လက်နဲ့စမ်းမိုးကမောင်းမိုးရရယွာခင်းချောက်ပါလေးရှာပြီးစမ်းတာပေါ့ဆက်တဲ့အခါကျတော့မွေးကိုသွားပြီးတော့ထင်းနေပြီးဆွဲမွေဆိုးမွေရောက်ပြီးတဲ့အခါကျတော့ကိုက်ပြီးလို့အိုင်တိုင်းမွေကအစိတ်ကျင်းလို့တဲ့ကြောင်အိုင်တိုင်းရသေးကိုရာသာမွေဖွဲလို့ဒီဝဲဝင်အဲ့ဒါဟောရောက်ကြမလားမလားနဲ့သူလည်းစောင့်တယ်မတော်တော်နဲ့မလာဘူးအဲ့ဒါလိုက်ရကောင်းလားဆိုတော့လေမိနာကလေးတွေကဟုတ်လို့အမေကမတော်မနဲ့သာချန်လို့ပါဗျာဟိုကသုံးလေးလေးလောက်ရှိတဲ့ကောင်ပါလေပိုက်တဲ့ကလေးကလည်းတကွဲဝဲတကွဲဝဲနဲ့អော်လာပေါ့ဗျာဟုတ်တယ်မလားမွေးပြီးကားသာလေးချမ်းသာချမ်းအသက်ပင်အောင်ပါတင်းကွေးလို့ကလေးကိုမစိုးအောင်ဒီမှာလည်းကွေးထားမယ်လေသူလေသူကမြင်ကြည့်တာမြင်ကြည့်ခံစားကြည့်ကလေးလေးကိုတင်းတင်းကွေးထားပေါ့နော်ဒီမိန်းကလေးအသက်20ကျော်ကျော်တော့ပေါ့ဒီမှာတော့ပြေးတော့အမေကသားရုံနဲ့သားလေးကကအမေနာကတော့အမေနာကတော့ပြီးခဲ့ဆိုတော့ပြီးခဲ့ဆိုတော့ပြီးခဲ့မိတာတော့ရှိတာပေါ့ဒုက္ခရောက်နေဘုံသားအကြည့်ကောင်းအမေနာကတော့သားလေးရရှာလို့ဆက်ဆက်နဲ့တော့အမေနာကမြင်လာကြီးခင်ဗျားအရင်မလုံနဲ့ဒီပါဗျာနော်အရင်မလုံပါနဲ့အခုကလေးလင်းယူတာများဟဲ့ဘလို့များမမင်းလို့မျိုးအခုခဏပြုတ်ပြုတ်ဆိုတိုင်းယူတာပဲဘလို့ဟာရင်ဘုံလည်းမသိဘူးတော့ဘာမှရှိနောက်ဒီလည်းမစင်သာဘူးလွယ်တယ်သိလားဘလို့ဒီတော့ဘုံမသိတော့ဘူးဖြစ်ကြီးရနော်အဲ့ဒါကအလွယ်မလုံးနဲ့ဗျတဘောအလုံးကြီးနော်အဲ့တော့အခု
အခုဦးကြည်ရန်ဗလာသာကြီးအရှိကိုဦးစားနေခဲ့ကြတော့သူ့ဘဝကြီးဒုက္ခပြောက်ဝလာရောက်နေတာအေးအဲ့ဒါခါကျတော့ဘာလဲဒါကြီးကနေကျတော့သာကသာပင်နာတို့နော်ခလေးတွေကိုလည်းရင်ဝင်နဲ့ပိုက်ထားပြီအဝစားလည်းမလုံးနှလုံးစင်းရအောင်ဝိုးလို့လူကခပ်ပိမ့်ပိမ့်เออไอ้ลูกเนี่ยก็ยอมมาบาเปิ้ลก็ปรเกวีดีวินเนี่ยกูด่าตาเลยน้องมันด่าไหนมึงแกก็บาไม่ผิดดิยีโซยีเนี่ยตုံๆซะๆเนี่ยหยอกจาไล่ชาไล่จาหยอกจาด้วยบาเลยยอวีไก่พี่ว่าแม้โตอะมะนี่กูด่าตาเนี่ยขึ้นมาพี่อ่ะเลยน้องเนาะไปบ่มาตอดอ่ะเฮ้ยโตดิเบจีอุเซนคณะอ่ะน่ะเปียวๆอุเซนโหยอมแล้วเนี่ยดีกูไม่ออกขะมะซี่ก็ปั่นเล็กซะเลยอุเซนนี่ตีတော့ยัวก็ธรรมะอีจอกอ่ะမငွေရမကောင်းလို့နဲ့ဒီပါရဲ့ဗျာဟိုကဦးစင်းလေးအမျိုးကြီးပါရလာတော့နော်မငွေမကောင်းလို့ဒီပါရဲ့အမလေးဦးစင်းရဲ့တပည့်တော်ဘာရင်းလေးချက်ပြီးလာဖို့ပါအောင်လို့ပြောပါအောင်လားဦးစင်းရဲ့ရောခက်တော့ခက်နေပြီဒီကမ္ဘာတော့သီတော်ပြီဆိုမှဘလို့လို့ပြောတယ်လူတွေကလေအဲ့ဒါဆိုတော့လူသီတော်တော့မျက်နှာလှုပ်ရှင်သေးတယ်မဟုတ်တာတော့မလုပ်ပါနဲ့ရုပ်ရှင်တယ်သိမြန်မာလူမျိုးသိချက်ကြကောင်းလားနော်မြန်မာလူမျိုးတိုင်းရင်းသားအကုန်လုံးပဲသိချက်ကြကောင်းတော့လိတ်လုပ်တယ်တော့အဲ့ဒါပါဆိုတော့အမလေးဦးစင်းအထာကြီးပါအောင်ဘိုင်းလေးစားရင်လည်းပြောပါအောင်ဓမ္မကြီးမလာလာကြဘူးလို့ပြောပါအောင်ခင်ဗျာဟာတဝုန်းနဲ့ဖင်နေကြတဲ့ဆောက်ဆောင်ကြီးငိုနေတာကျုပ်ဘောင်ကလည်းကြောက်ပါဗျာကျုပ်ကတော့လည်းလေးစားတယ်ကျုပ်ကလည်းသွားတဲ့အခါကျတော့ကျုပ်ဘောင်ကတော့ကျုပ်ကိုလည်းကြီးလိုက်မြေလေးထုတ်လိုက်တော့ကျုပ်ကတော့မပြောပါဘူးခင်ဗျငိုစားဟာဟိုဘက်နဲ့ထိုင်နေတယ်ကဲတော့ဖြစ်လာကြာကြာမဟုတ်ဘူးခဏနေတဲ့အခါကျတော့ဒါအောင်ငိုရတာမောလာတဲ့အခါကျတော့ဟိုကြီးဒီကြီးနဲ့ပုတ်ပုတ်ပုတ်နဲ့ပြန်ဆင်းသွားဗျာရောနော်ဟိုသူ့အမျိုးတွေကကြီးပြီးအောင်ငိုပေးနေတာဘာမှမဟုတ်သေးတာဖြစ်ဖြစ်ပြီးအတင်းငိုအဲ့တော့ဆိုတော့အဲ့တော့ဘေးနာဦးစင်းလေးတပါးကိုရှိတယ်ဓမ္မာရှိရဓမ္မာရှိရဓမ္မာရှိဘုခင်ဗျားကိုခုံကြီးတို့ပဲဓမ္မာရှိရပြီးပြီးသားတုံးညာပြီးပြီးသားလက်တို့မေးတယ်ပန်းကြီးလို့အခုပန်းလေးကသိပြီလို့တွေ့လာတော့ဟုတ်တယ်လေခုံကြီးရဲ့ဟိုဒီကမှအခုကြည့်ပြီးတော့ငိုမနေဘူးလားကွာငိုနေတယ်မင်းဟိုလို့မင်းအပြီးဓမ္မာကြီးကြွန့်ကျင်တော့ငါမေးခွန်းလေးတစ်ခုမေးမယ်လို့နော်မင်းဓမ္မာရှိရပဲကွာငေါ့ဖြေစမ်းပါဘုန်းကြီးပါမေးမလို့လုံးနဲ့မေးပါအဲ့အခုငိုနေတဲ့ဒီကမှကြီးဟာလို့အပြင်ကဖန်လေးစကိုကြည့်ပြီးငိုနေတာလားအပြင်ကဖန်လေးစမပါဘဲငိုတာလားဟာဘုန်းကြီးရှင်းတယ်အပြင်ကဖန်လေးစငိုတာအဲ့ကောင်မင်းသေချာစဉ်းစားအောင်တို့ရေသေချာထားတော့နော်အပြင်ကသေတဲ့လူကိုမြင်လို့ဘယ်သူမှငိုလို့မရပါဘူးဘယ်သူမှလည်းမငိုပါဘူးနော်ဘယ်သူမှဘယ်လိုမှငိုလို့မရပါဘူးအသေးကောင်တကယ်ရိုးသလားလေးကြည့်ကြည့်ငိုတဲ့စိတ်ဘယ်လိုမှမဖြစ်ဘူးဘာမှဖြစ်စရာအကြောင်းလည်းမရှိဘူးလူသေလို့ငိုတာမဟုတ်ဘူးလူသေလို့ငိုတာမဟုတ်ဘူးအဲ့လူတွေနဲ့ပတ်သက်တဲ့အတိတ်ကဓမ္မယုံတွေသူ့ပေါ်ကောင်းနေတာဓမ္မကြီးဟာကောင်းနေခါပေါ့ဓမ္မကြီးလာဦးနေတာခင်ဗျာကြောင်းတော်ပြောတာကြာပြီခင်ဗျာဘာရင်းလေးချက်ပြီးတော့ကောင်းနေကြသူ့ကိုစွန့်လေးလာမုံလေဒါဦးစင်းကပြိတ္တနာစကားဆိုတော်ပေါ့ကိုယ်တော်ကတော့ရှိတော့အဲ့အတိတ်ကဓမ္မကြီးကဓမ္မကြီးလာပြန်ကြောင်းမှာမဟုတ်နေပေါ့လေစောင်းပြစသည်ရမယ်ရောဗျာယုံလေးပါလေတစ်ခါစောင်းပြအိမ်လာလဲစေးစောင်းပြငါးနေပါလေစေးစောင်းပြစသည်ရတယ်ဟောပေါ့ဒီလိုနှုတ်သက်ချတဲ့ဦးစင်းလေးကဒီလိုမျိုးဆက်ဆံတတ်တယ်အဲ့လိုဆိုတော့ဒီဓမ္မကဒီဦးစင်းရဲ့အတိတ်ကအာယုံတွေကအုံတော်ထဲမှာပေါ်လာအဲ့အတိတ်ကအာယုံကမနှောကြဟိုလူတွေအာယုံကတလဲဟုတ်ပြီနော်အတိတ်ကသူ့ဘုံမှာရှိရှိကျကျဆက်ဆံခဲ့တဲ့အာယုံတွေကတလဲအဲ့တော့တလဲပြီးတလဲပေါ်လာအဲ့တော့ तू ကသူ့စိတ်ထဲကတွေ့တယ်ဟိုအာယုံကသေးတဲ့အာယုံကမနှောတော်တာကိုဖြတ်ဆိုပေါ်လာဩ तू ကသူ့ဟာအခုသေသွားပြီဆိုတော့တွေးပေါ်လာသူကမငိုသေးဘူးမျက်ရည်မချသေးဘူးအတွေးကိုပြောပြ तू ကအခုသေသွားပြီဆိုတော့အရင်လိုငါ့ကိုဒကမကြီးမလာလာကြပြီဗျသူ့ကိုဘိုင်းလေးချက်ကအောင်လေဒကမကြီးလာလာလာရှောင်းမှာရှင်းမေးဆုံးရောပြရှိရလေးနဲ့စားသွားချစ်ချစ်ခင်ဆက်ဆံလိုက်တဲ့ဟန်မန်ငူရလေးတို့ तू မပြုတ်နိုင်တော့ဘူးပေါ့ဟောဒီဦးစင်းမပြုတ်နိုင်တော့ဘူးပေါ့ပေါ့လေလေဆိုလိုက်ရောမြေရဝေါ်လေကြဟုတ်ပြီနော်အဲ့တော့အပြင်ကလူသေးကောင်ကိုမြင်ရွေးမြေရကြတာလားလူသေးကောင်နဲ့အပြင်ကပြုတ်ခဲ့တဲ့အတိတ်ဓမ္မယုံကိုအကြောင်းပြုတ်ပြီးတော့မြေရကြတာလားဟုတ်ပြီအတိတ်ဓမ္မယုံကအပြင်မှာရှိသေးတာလားမနှောဒွါရမှာထင်တာလားအေးမင်းဓမ္မစေးရပြင်နေပြီငါကောင်အပြင်မှာရအရောက်သေချာကြည့်လမ်းရူပယန္တံတထယန္တံခန္ဓာယန္တံရထယန္တံပုဒ္ဓဘာယန္တံဓမ္မယန္တံမနှောဝိညာဏဓာတုယလူသေးအာရုံမနှောဒွါရထင်တယ်ကွာလူဓမ္မယုံနော်အပြင်ကောင်ဟဲ့ပဏိစ္ဆာဒီတော့အရင်တော့ကောင်းခဲ့တာလေအဲ့ဒီဓမ္မယုံမနှောဒွါရမှာထင်တယ်ကွာအဲ့တော့စိတ်ကအရှိတင်ဖွဲ့လိုက်တဲ့ခါမှာဒီပုဂ္ဂိုလ်ကတော့ငါအဲ့လိုမပြုတ်နိုင်တော့ဘူးပေါ့လို့စိတ်ကဆုံးနစ်သွားတဲ့ခါမှာဆုံးနစ်တဲ့စိတ်ကလည်းဖြစ်တော့စိတ်ကြောင့်ဖြစ်တဲ့ရုပ်ကမျက်လုံးတွေကမျက်ရည်ယူစည်းလာတာဟာငိုရဲတောကတောကပဲလာဓမ္မယုံဥပ္ပါဒနဲ့ကတော့အရှိတင်နဲ့သမုဒိယကလာတယ်အပြင်ကလူသေးလို့လာတာမဟုတ်ဘူးအပြင်ကယောက်ျားသေးလို့မဟုတ်ဘူးဟုတ်ပြီနော်အေးအဲ့ဒါကြောင့်ပြောတာအဲ့တော့
အမရိကူရာသားရဲ့ပြမပြရလေတော့ရိုးရိုးနားလဲအောင်ပါဒီတရားဟာဘယ်နာတုံတုံအင်မတန်ဆင်မြေတဲ့ပါတရားအင်မတန်တမိုးရှိတဲ့တရားဟဲ့လေကူရာသားရဲ့အမရိကူရာသားရဲ့ပြမပြရလေတော့အစိမ်မကောင်းဘူးသားလေးနေဦးနော်မိဖေကသေသွားပြီအမေမြုပ်လိုက်အောင်စရုံရှာတာပေါ့မြုပ်စရာလည်းမရှိဟဲ့လေသေးသေးလေးပါလေဖုန်းတုံးလေးပါလေဖုန်းဖုန်းမပြတာအမရိကူရာသားရဲ့ပြမပြရလေတော့စဉ်းစားတယ်ဒီနာယောက်ျားနာမခွာချင်ဘူးပေါ့နော်အတိတ်ကအာရုံတွေပေါ်လာတယ်ကူရာသားရဲ့ကိုပြေကြတာလေအပြင်မြေမြောက်ပြီးနာသူကိုချောင်းရီကရင်းနေတိတ်တိတ်နဲ့ပေါ့အိမ်ဘွားတွေဆောင်ကြီးရပတ်ရုပ်ရှင်တွေကလိုယူနေနေဆွဲဆင်းပြီးပြေးကြတာလေထင်လာတာပေါ့အတိတ်အာရုံတွေမပေါ်တော့လားပေါ်လာလားအဲကိုရသားအရေးကြီးဆောင်နေပြေးကြဆိုမြေောက်သားအပြင်မြေမြောက်လိုက်လားဘူးမြေမြောက်လိုက်လားဆိုပြေးအဲအာရုံတွေအတိတ်ကအာရုံတွေဗရာရဲ့ရင်းနေမှာထင်းတာကိုရသားရင်းမြေောက်လေးလေးနေရာတော့လေစင်တာစင်းရဲပဲဟောက်ပေါ်ချင်တာရှာပါလူမလေးနေရပေးမယ်အခုငါလို့စားပြန်ငါ့ကိုတော့ကောင်းတာလေးကျွေးတာခင်းလေးသုံးမှရှိတော့ငါနဲ့တပတ်တဲ့ပြေးတာကျော်အောင်တစ်ခါလို့စားရင်တော့သူမစားဘူးသူကဟင်းတယ်ဗကံလေးကိုလူပြီးစားတာငါဘောလောက်ရှိတာပေါ့ဗျာတွေ့ဒီကရေတွေးမှာပေါ့အခုကြုံရောတယ်လို့ဟုတ်တယ်မလားအဲ့လိုတွေတွေးတဲ့ခါကြရတယ်ဘာဖြစ်လားမျက်ရည်ကြီးကဘောင်ဘောင်နဲ့ကြာတာပေါ့အဲ့မျက်ရည်ကြီးကဓမ္မယုံကိုရှိတယ်မီးမဖွဲ့ဘူးလားမဆွဲဘူးလားဆွဲတာအေးအဲ့ဒါမလေးကိုသာသားရဲ့ဖြစ်မှပြရလေးချက်ခဲတာလေးကျင်ရခဲ့တာလေးယူရခဲ့တာလေးတွေ့တာခဲ့တာလေးမျက်နှာခဲ့တာလေးအဲ့အတိတ်ကအောင်ရမနှောတော်လားပေါ်လာခဏခဏအမရိကူရာသားရဲ့အမရိကူရာသားရဲ့အပြင်ကဓာသကိုခေါ်နေရလားဓမ္မယုံဓာသတမိမို့လားဓမ္မယုံဓာသတမိဟေးရောယူတရားတောင်းလျှောက်ကြီးတွေ့ပါဦးအဲ့ကလေးသွားအဲ့တော့မကြည့်ဘူးလေငါလည်းဆူချွဲနေရငါသားလေးအသေးသွားလိမ့်မယ်ကဲကူရာသားရဲ့တော်တော်သေးပြီမထားချင်မထားခဲ့ရင်မဟုတ်တော့ဟုတ်လားကျုပ်သွားပါတော့မယ်အေးကျုံဘူးလားလေတခုပြောပြအောင်မယ်တို့ရောမလူသေးရောအဲ့တော့လူသေးတဲ့ခါကျတော့ယောက်ျားအသေးသွားတာမျိုးသမီးကလည်းခန့်နေတယ်ချောင်းကောလေသေသွားတဲ့ခါကျတော့တို့ကလည်းအဲ့မသာလိုက်သွားဘူးလေလိုက်သွားဘူးလေခါကျော်ဘာလို့လဲဆိုတော့ပဲမတာဘူးလို့လိုက်သွားအမျိုးသမီးကတအားအောင်လို့ပြီးတော့တောင်းအောင်အမလီကျုပ်ပါလိုက်မယ်တော့ကျုပ်ပါလိုက်မယ်တော့ဘာမှဆွဲလို့မရဘူးဟိုကအလောင်းကမီးရှာကြီးကြီးကပို့တော့အဲ့တော့အလောင်းချင်းနဲ့ခုံပြီးတော့သူ့အောင်ကျောက်ဖက်ပြီးမူတာပေါ့ဟိုကအတင်းဆွဲနေတယ်မရဘူးနှစ်ခါသုံးခါခုံကျော်စိတ်ကပေါက်လာပြီးတော့လူတယောက်ကတော့ကဲကျွန်တော်ဖြစ်နေတဲ့ကောင်ပါကွာကဲလိုက်သွားပြီလားဆိုရေကြီးနဲ့ဝိုင်းပွဲပို့ကွာပို့ကွာဝိုင်းပြီးတော့ရေကြီးနဲ့တကယ်ပို့တော့အမလီမလုပ်ပါနဲ့တော့ဟဲ့ဟဲ့ဘယ်လိုလုပ်လို့တကယ်လိုက်ပါလားเออเออมันลุกป่ะแหละธรรมยงโหชื่อเนี่ยใส่ป่ะอเปญนอกไล่จ้ะไม่รู้หรอกด่านี้กูรู้ว่าน้าแหละชื่อขึ้นน่ะเนาะมโนดวาระมาอิชิเพียงนี่เราอเปญมาลุกเนี่ยแกตะหมอขึ้นมาก็มาพูดซะตะกุนะกอ3หรอกกูรู้ว่าเอาไปกูแฟบๆพี่ตางูนี่ลงเนาะตะเกเร่4มายอกไว้ปุ๊บพี่ก็ปุ๊บมาเลยจ้ะกูก็เลยญะลงนี้ญะสะนี่ตะเกเร่ลงมาเลยนี่เนาะอะมันนี่ไม่รู้ป่ะเนี่ยจ้ะจม่าเปลี่ยนได้มาร้องมั้ยพี่รอล่ะเว้ยไอ้ป่ะနော်တကယ်တမ်းကျတော့ဘယ်သူလိုက်တော့တခြားလားဓမ္မယုံရှိနေရလားသူ့သက်လက်တွေလည်းကြာရောဟိုမှာလို့ဖြစ်နေတဲ့စိတ်ကိုမလိုဘူးလားလွတ်တာအဲ့အပြင်မှာဖြစ်နေတာမဟုတ်ဘူးဆိုတာမထင်ရှားဘူးလားထင်ရှားလားအပြင်မှာဖြစ်နေတကယ်မလွတ်တော့ဘူးပေါ့ကွာသိနေပေါ့အဲ့တော့တကယ်တမ်းကျတော့အပြင်မှာဖြစ်နေတာသဘာဝအရာမဟုတ်တော့အแทမှာအရှိတမီဖြစ်တာဟုတ်တော့ तू ကပဲအဲ့အပြင်ကရောမလွတ်ခဲ့ဘူးလားလွတ်ခဲ့တာအဲ့မလေးမလွတ်ပါနဲ့တော့ဆိုတဲ့ခုံတက်တာเออไอ้อะไรပြောပြတာเนาะဒါဆိုအပြင်ကခန္ဓာဒီဒုက္ခသစ္စာမဟုတ်ပါအပြင်ကယောက်ျားဥမာသမှုရိယသစ္စာဖြစ်နေခြင်းမဟုတ်ဘူးဆိုတာမထင်ရှားဘူးလားထင်ရှားလားဟုတ်ပြီကိုရသာအသေးလေးဥထားခဲ့သာရင်သာသွားရသူခွဲတို့သားမိတွေမင်းမပူပါနဲ့မမေးသားတို့ဘယ်သူလုပ်ယူမလို့ဟင်ဟိုကောင်လေးကမေးတာပေါ့သူ့ဘေးသွားသွားလို့ပြီးတော့စံလေးဝယ်လားစီလေးဝယ်လားငါချက်သားတစ်ဆယ်သားလေးပေါ့အိမ်မှာပုံးလိုက်ပုံးနေတာဗရာအိမ်မှာပုံးလိုက်